ဓမ္မမိတ်ဆွေများခင်ဗျာခရစ်တော် online ဒေသနာအစီအစဉ်ကမင်္ဂလာပါလို့ယေရှုခရစ်တော်နာမတော်မြတ်၌နှုတ်ခွန်းဆက်သပါတယ်ဒီကနေ့တော့တင့်ကိုတည်ကျွမ်းသောဘုရားသခင်ဆိုတဲ့ခေါင်းစဉ်နဲ့ဝင်ရမှာဖြစ်ပါတယ်နှစ်တည်းခါနှစ်စာပိုက်စကားမှာတော်တော်လည်းသခင်ဘုရားသည်မိမိလူတို့ကိုတည်ကျွမ်းတော်မူ၏ဟု၍၎င်းသခင်ဘုရား၏နာမကိုဝန်ခံသောသူမည်သည်ကမတရားသောအမှုကိုရှောင်ရမည်ဟု၍၎င်းတစိတ်ခက်လျက်ရှိသောဘုရားသခင်တိုက်မြစ်သည်ခိုင်ခန့်၍တည်၏လို့ပြောရတွေ့ရတယ်အရေးပဲကတော့ယေရှုခရစ်တော်ကကျွန်တော်တို့ကိုအကျွမ်းမဲ့တည်ကျွမ်းနေတာဖြစ်လို့ကျွန်တော်တို့ယုံကြည်သူများအနေနဲ့မတရားတဲ့အမှုကိုရှောင်ကြရမယ်။မတရားတဲ့အမှုကိုပြုမြင်လဲတွင်တင်ဆုံးမှပြီးတော့မှတရားလမ်းတွေကိုသွေးဆောင်ဖို့ဘုရားသခင်စီမှာအကြံစီတွေရှိနေတယ်။နီးလန်းတွေရှိနေတယ်။ဒါဟာဘုရားသခင်ရဲ့ကရီတော်တည်မြဲနေဖို့ဖြစ်တယ်လို့ပြောချင်တာဖြစ်ပါတယ်။ဒါကြောင့်ဓမ္မမိတ်ဆွေတင့်ကိုဘုရားသခင်ကတည်ကျွမ်းနေတယ်ဆိုတာမမေ့ပါနဲ့။ငါဟာဘုရားသခင်ရဲ့ကရီတော်နဲ့ဆိုင်တဲ့လူဖြစ်နေတဲ့အတွက်တခြားသောလောကီသားတွေလိုနေချင်းတယ်လို့နေလို့မရဘူးတန့်ရှင်းချင်းအသက်တာမှာရှိဖို့အတွက်လောကကြီးထဲကနေဘုရားသခင်ကငါ့ကိုခေါ်ထားတယ်ဆိုပြီးတော့မှကိုအမြဲတမ်းသတိပေးပါလို့ကျွန်တော်တိုက်တွန်းအပ်ပါတယ်နှစ်ကောခန်းခေါ်စာပိုက်တင်နဲ့တစ်သက်အခန်းလေးစာပိုက်ခွန်ကိုကြည့်ပါနာခံခြင်းရှိတဲ့မောရှိကိုဘုရားသခင်ကတင်လျှောက်တဲ့အတိုင်းငါပြုမိတင်သည်ငါရှင်း၌မျက်နှာရပြီတင်ကိုတင်းနာမင်ဖြစ်ငါတိဤဟုမောရှိယမိန်တော်မူဤလို့ပြောရတွေ့ရတယ်။ထွတ်မြောက်ချမ်းခန်း33စာပိုက်စက်ခွန်ကိုကြည်ပါ။ဘုရားသခင်ကမောရှိကိုဘယ်လိုတိကျွမ်းနေသလဲဆိုတော့ဣသရေလလူမျိုးတွေဂရိတော်မျိုးကိုတွားတဲ့ခရီးမှာတွေ့ကြုံရမယ့်အတားစီအခက်ခဲပြဿနာများကိုဖြေရှင်းအောင်မြင်နိုင်သူဖြစ်အောင်ချီးမြှောက်ဖို့ထိုက်တန်တဲ့လူအဖြစ်နဲ့တိကျွမ်းနေတာဖြစ်ပါတယ်။တကယ်လည်းမောရှိရှေ့မှာဘယ်လိုအတားစီဘယ်လိုအခက်ခဲပြဿနာမှခံရနိုင်တယ်ဆိုတာမတွေ့ရပါဘူး။ဒါကြောင့်ဓမ္မမေဆွေသင်ဟာနာခံခြင်းအတ္တမှာရှိနေမှရင်ယခုသင်တွေ့ကြုံနေရတဲ့နောင်လဲတွေ့ကြုံရအောင်မဲ့အခက်ခဲပြဿနာများကိုဖြေရှင်းအောင်မြင်နိုင်သူဖြစ်အောင်ချေးမြောက်ဖို့အတွက်ထိုက်တန်တဲ့လူသားအဖြစ်ဘုရားသခင်ကသင်ကိုတည်ကျွမ်းနေတယ်ဆိုတာနားလည်ပါ။ဘယ်သူတွေပါပြောပြောဘုရားသခင်ကသင်ကိုချေးမြောက်ရင်ပြီးပြီ။ဒါပဲ။ဒီဒီရဲ့အတ္တကိုလည်းကြည့်ပါသူဟာသူ့ကြောင့်သားလေးဖြစ်ပေမဲ့နာခံခြင်းအသက်တာရှိတဲ့အခါမှာဣသရေလလူမျိုးတွေရဲ့ဘယင်အဖြစ်ချီးမြှောက်ဖို့အတွက်ထိုက်တန်တဲ့လူအဖြစ်ဘုရားသခင်ကသူ့ကိုတည်ကျွမ်းနေတယ်အချိန်တန်တဲ့အခါမှာအလွန်အောင်မြင်ကျော်ကြားတဲ့ဘယင်ဖြစ်လာရဆိုတာတွေ့ရပါတယ်ဒါကြောင့်ဓမ္မမိတ်ဆွေသင်ရဲ့လက်ရှိအချိန်နေမှာခြံကျဲကြီးမရှိနေပါစေတိုက်အကြီးကြီးမရှိနေပါစေကားတွေရွှေငွေစည်းစိမ်တွေအေးမရှိရင်လဲဘာမှမရှိရင်လဲစိတ်တမကြနဲ့တင့်မှနာခံခြင်းအသက်တာလည်းရှိနေလုံလောက်ပါပြီချင်းမြောက်ချင်းခံထိုက်တဲ့သူဖြစ်တယ်ဆိုပြီးတော့တင့်ကိုဖရာသခင်ကတည်ကျွမ်းနေဖို့ကပို့ပြီးတော့မှအရေးကြီးတယ်မဟုတ်ပါလားနော်ထိုအသက်တာမှာရှိရင်မကြခင်မှာချင်းမြောက်ချင်းခံရမှာဖြစ်တဲ့အတွက်ကျင့်တတ်မှုအပြည့်နဲ့စောင့်မျှော်နေလိုက်ပါလို့ကျွန်တော်တိုက်တွန်းအပ်ပါတယ်။ဒီမှာဓမ္မမိတ်ဆွေသင်ဟာဖျားသားမည်ဖြစ်တဲ့အတွက်မတရားတဲ့အမှုကိုပြုခွင့်မရှိပါဘူး။ပြုမိရင်လည်းနောင်တနဲ့ထိုက်တန်သူဖြစ်တယ်လို့ဘုရားသခင်ကသင်ကိုတည်ကျွမ်းနေမှာဖြစ်လို့နောင်တမရမချင်းအေးဆုံးမချင်းတန်ခတ်ချင်းခံရမှာဖြစ်ပါတယ်။ဝတ်ပြုအခန်းခန်း26တိကောအခန်း17စာပိုက်30မှ32နဲ့ဟေဗြဲအခန်း12ကိုကြည်ပါ။ဒါကြောင့်မိကိုမိပြန်လဲစစ်ဆေးပါ။နာခံခြင်းတတ်တာမရှိခဲ့ဘူးဆိုရင်အခုချိန်ဟာဖျားစီကိုပြန်လာဖို့အကောင်းဆုံးအချိန်ဖြစ်တယ်ဆိုတော့နားလဲပါ။အေးတင်းဒီများစွာသောရီးစားတို့၌မြည်ဝဲ၍မှားယွန်းတော်လဲငါထံသို့ပြန်လာပါဟုထာဝရဘုရားမိန်တော်မူ၏လို့ပြောတာတွေ့ရတယ်။ယေရမိအခန်း3စာပိုက်1ကိုကြည်ပါ။ဒါကြောင့်အခုပဲဖျားစီကိုပြန်လာပါ။ဒေဗိမင်းကြီးကိုနောင်တလန်သို့ပရောဖက်အဖင်နှုတ်ကပတ်တော်နဲ့သတိပေးတယ်။ပေသူကိုသရိုက်ဆန်အဖင်သတိပေးတယ်။ပျောက်တော်သားကိုတဘာဝဘေးအန္တရာယ်နဲ့သတိပေးတယ်။တင့်ကိုလည်းနောင်တလန်သို့ဖျားသခင်ကတနည်းနည်းနဲ့တိပိနေပါれဒီကနေ့ခရစ်တော် online ဒေနာအစီအစဉ်ကိုအသုံးပြုပြီးတော့မှဒီနှုတ်ကပတော်အဖင့်တင့်ကိုနောင်တလန်းသို့တိပိသွေးဆောင်နေတယ်ဆိုတာနားလဲပါငါထံသို့ပြန်လာကြလောငါဒီလဲတင်တို့စီတို့ပြန်လာပြီလို့ပြောပါれမလခိခံသုံးစာပဲခုံချီပါဓမ္မမိတ်ဆွေထိုနေရာတင့်နေရာမဟုတ်ပါဘူး
တင့်နေရကဖယားသခင်အရင်ခွန်တော်ဖြစ်ပါတယ်ဒါကြောင့်ငါအခုပဲထိုနေရကိုစွန့်လွတ်ကြောခိုင်းတော့မယ်လို့ဆုံးဖြတ်ပါတကက်နောင်တစိတ်နဲ့ကြိုးပဲ့ကြင်မွားတဲ့နှလုံးသားနဲ့ဖယားရှိကိုပြန်လာပါဒါဆိုရင်โอเคမှာစိုးပြေနေတဲ့ဘဝပြန်ဖြစ်မယ်လို့ကျွန်တော်ခွန်အပ်ပြီးတိုက်တွန်းအပ်ပါတယ်ဒါကြောင့်ဓမ္မမိတ်ဆွေမိမိကိုမိမိပို့ပြီးတော့လဲမတွက်မိစေနဲ့ရှော့ပြီးတော့လဲမတွက်လိုက်ပါနဲ့တင့်ကိုတည်ကျွမ်းတဲ့ဖျားသခင်ရှိနေတယ်ဂျီနတ်စွာမျော်လင့်နေလိုက်ပါမကြာခင်မှာချင်းမြောက်ချင်းလာတော့မယ်ထို့သောပြုတ်တတ်ကြပါစေလို့ဆုတောင်းကောင်းချီးပေးနဲ့နေကုန်းချုပ်အပ်ပါတယ်အားလုံးကိုဖျားသခင်ဆက်လက်ပို့ဆောင်ကောင်းချီးပေးပါစေအာမင်